ှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ကိုကန့်ဒေသချင်းရွှေဟော်မြို့ကနေတရုတ်နိုင်ငံမိန်တိန်နေဆက်ကိုထွက်ပြေးနေရတဲ့မြန်မာစစ်ဘေးဒုက္ခသည်9000ခန့်ကိုတရုတ်အာဏာပိုင်တွေကနိုဝင်ဘာလ2ရက်နေ့မနေ့ညပိုင်းမှာယာယီကယ်ဆယ်ရေးစခန်းကနေမိန်တိန်မြို့အနီးကကိုဗစ်စစ်ဆေးရေးဌာနဟောင်းကိုပြောင်းရွှေ့လိုက်တယ်လို့ထွက်ပြေးတင်းရှောင်နေရသူတွေနဲ့သူတို့ရဲ့မိသားစုဝင်တွေက RFA ကိုပြောပါတယ်မနေ့ကအထီးတော့မိသားစုဝင်တွေနဲ့အဆက်အသွယ်ရပေမဲ့ဒီနေ့မှာတော့အဆက်အသွယ်မရဘဲဖြစ်နေတယ်လို့ထွက်ပြေးတင်းရှောင်နေရသူတွေရဲ့မိသားစုဝင်တဦးဖြစ်သူကိုတက်နိုင်က RFA ကိုပြောပါတယ်အဲဒီနေ့မနေ့တော့အဆက်အသွယ်မရဘူးကြာညတော့တော့နည်းနည်းလိုင်းပေါ်မှာပြောရတယ်သူတို့စခန်းနေရာရွှေ့သွားပြီလို့ပြောတယ်အဲမိန်းနေမျိုးနားဘက်ကိုရှိသွားတယ်တဲ့ဟိုဟာတော့လောတဲ့အခန်းနဲ့နေရတယ်ငါတို့သူတို့ကိုဗစ်ဆန္ဒတွေထားတဲ့အဆောက်အဦတွေတော့ကြားတယ်အဲအဲ့ဘက်ကညကကားတွေနဲ့ရှိသွားတယ်တဲ့တစ်ခါလုံးရှိသွားတာဒါလို့ပြောတယ်ဆိုတော့ရှင်းကျော်မျိုးမှာလည်းစပွဲတီတီမမဖတ်ပြီးတော့ရှင်းနိုင်လောက်လို့ရှိတဲ့သဘောမျိုးလို့တော့သူပြောတယ် RFA ကတရုတ်နိုင်ငံဘက်ချမ်းယာယီကယ်ဆယ်ရေးစခန်းမှာရောက်နေတဲ့မြန်မာစစ်ဘေးဒုက္ခသည်နှုတ်နဲ့နိုဗမလ2ရက်မနေ့ညပိုင်းကအဆက်အသွယ်ရခဲ့ချိန်မှာသူတို့ဟာတိုက်ပွဲဆဖြစ်တဲ့အောက်တိုဘာလ28ရက်နေ့ကလေးကတရုတ်နိုင်ငံဗတ်ချံကိုရောက်နေကြတာလို့ပြောဆိုကြပါတယ်တရုတ်နိုင်ငံဗတ်ချံကိုထွက်ပြေးရောက်ရှိနေတဲ့လူ9000လောက်မှာကလေးတငယ်က900ဝန်းကျင်ပါဝင်ပြီးတော့တောက်သုံးရီနဲ့စားတောက်ရီအတွက်အခက်အခဲဖြစ်နေကြတယ်လို့အဲ့ဒီကယ်ဆယ်ရေးစခန်းမှာရောက်ရှိနေတဲ့ကိုဆိုင်ကRFA ကိုမနေ့ညကပြောဆိုခဲ့ပါတယ်။ရေမလုံလောက်တော့ဘူးဒီမှာသူရှိုးမှုပြတဲ့ရေကိုကြိုတောင်းနေတော့တချို့လဲဝမ်းပြက်ဝမ်းလျှောဖြစ်နေကြတယ်။ကျမကြီးလည်းတော်တော်လေးဟိုချိဆိုင်ပြီးတော့မူးလဲမိလဲတဲ့လူတွေလည်းများတယ်ခင်ဗျာ။ရေမလုံလောက်တာကအတန်းတက်နေပဲပြရပြန်ပါနေပြီးတော့ဒါလူရဲ့လူရှင်တွေကိုလည်းသူတို့ပေးမဝင်ဘူး။ခိတ်ကနေဝမ်းမခံဘူးများလို့ပြေရဲနဲ့အတက်ကအဆောင်ပြနေထားတာ။အဲ့ဒီစေဘေးဒုက္ခသည်တွေထဲမှာချင်းရွှေဟော်မြို့ကန်ဒီအပြင်ရှမ်းမြောက်ဒေသခံတွေနဲ့ရန်ကုန်မန္တလေးကချင်ပြည်နယ်စကိုင်းတိုင်းရခိုင်ပြည်နယ်တွေကရွှေ့ပြောင်းအလုပ်သမားတွေလည်းပါဝင်တယ်လို့ဆိုပါတယ်တရုတ်အာဏာပိုင်ဒီဘက်ကစစ်ဘေးဒုက္ခသည်တွေနေဖို့အပြာရောင်ရွက်ဖြင့်တဲတွေထိုးပေးထားပြီးတော့တဲတလုံးမှာလူ9ယောက်ကနေ10ယောက်အထိစုပေါင်းနေထိုင်ကြရတယ်လို့ကိုဆိုင်ကပြောပါတယ်စားတောက်ရေးအတွက်တရက်ကိုထမင်းနှစ်နက်ကျွေးတယ်ဆိုပေမဲ့ထမင်းဟင်းတွေကစားတောက်ဖို့အဆင်မပြေဘူးလို့တရုတ်နိုင်ငံဗချံကိုရောက်နေတဲ့စစ်ဘေးဒုက္ခသည်တအူးဖြစ်သူမတ်ထူးထူးက RFA ကိုမနေ့ညကပြောဆိုခဲ့ပါတယ်။စားကြရရအဲ့လိုစားလို့အဆင်မပြေဘူးကြက်ဦးနဲ့ခင်းချင်းကြီးကြတော့ဟိုနှစ်ခါကျွေးပြီသူတို့နှစ်နက်ကျွေးပြီဂျမားရက်ကတော့ကြက်ဦးနေနေနဲ့ညီမလေးတို့ထမင်းစားဝင်သေးတယ်။ဒီနေ့ကျွေးတဲ့ကြက်ဦးနဲ့ခင်းချင်းကြီးကလုံးလုံးစားလို့မရအောင်ခင်းချင်းကြီးကအစင်းစော်လေးနာမီထမင်းဖြူလေးပဲစားတယ်။ဒါခါကျထမင်းဖြူကစားလို့မရအောင်ကက်စီစီဖြစ်နေအဲ့လိုမျိုးကြီးအဲ့လိုခြွေးတွေပြန်ပြီးအဲ့လိုမျိုးတွေပြီးနန်းတယ်ဝတ်တာနဲ့ခြွေးတရက်တွေဆိုစားလို့မရအောင်စားပြီးအဲ့လိုပြုတ်ပြီးအန်တဲ့သူတွေမျိုးပေါ့အန်ချင်းတို့ဖြစ်တဲ့သူတွေတော်တော်များများပဲရှင့်ကိုယ်ကချက်စားလို့မရအောင်ရှင့်ဟိုကအပြင်ကနေထွက်လာနေပါဟိုတရက်ကမုတ်တွေအဲ့လိုခိုးမာတာပေါ့ရဲမသိအောင်ခိုးမာတော့ပါမုတ်ကနေရေကက်လေးလာပေးရရဲတွေ့ွားအရေကအကုန်သိမ်းွားပြီးမစားအဲ့ကုပ္ပစံနေပဲကိုမာအဲ့အမျိုးသမီးသုံးပစ္စည်းတွေနဲ့တကူရည်သုံးပစ္စည်းတွေလည်းအကူအညီမရလို့အခက်အခဲဖြစ်နေကြတယ်လို့မထူးထူးကပြောပါတယ်။နိုဝင်ဘာလ2ရက်မနေ့ကနေ့လယ်ပိုင်းမှာတော့စားစရာနဲ့ရေရဖို့ဒုက္ခသည်တွေကတရုတ်အာဏာပိုင်တွေကိုစုပေါင်းတောင်းဆိုခဲ့ကြပေမဲ့အဆင်မပြေပဲတရုတ်ရဲနဲ့စစ်တပ်ကလူစုခွဲဖို့လာရောက်ဖိအားပေးခဲ့တယ်လို့ဒုက္ခသည်စခန်းမှာနေထိုင်တဲ့ကိုဆိုင်ကပြောပါတယ်။တရုတ်မြန်မာနယ်စပ်မှာအရင်ကမြန်မာဖုန်းလိုင်းတွေရပေမဲ့တိုက်ပွဲဖြစ်ပြီးကလေးကဖုန်းလိုင်းရောအင်တာနက်လိုင်းတွေပါပြတ်တောက်နေတာပါတရုတ်နိုင်ငံအတွင်းရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေရဲ့ဖုန်းတွေကိုတရုတ်ရဲတွေကသိမ်းထားတဲ့အတွက်ဒုက္ခသည်အများစုမိသားစုနဲ့အဆက်အသွယ်မရရှိကြဘူးလို့ဆိုပါတယ်တချို့ကတော့နှီးဆက်ရာတရုတ်ဖုန်းတွေအသုံးပြုပြီးမိသားစုဝင်တွေကိုဆက်သွယ်ကြရတယ်လို့ဆိုပါတယ်ဒုက္ခသည်တွေကတော့တရုတ်နိုင်ငံဒုက္ခသည်စခန်းကနေမြန်မာပြည်ပတ်ချမ်းUWSC ဝါတပ်ဖွဲ့ထိန်းချုပ်ရာနတ်တစ်မြို့ဒုက္ခသည်စခန်းကိုပြောင်းရွှေ့ခွင့်ရချင်နေကြပါတယ်။တကယ်လို့အဲ့ဒီနေရာကိုပြောင်းရွှေ့ခွင့်မရရင်လဲတရုတ်အာဏာပိုင်အနေနဲ့သူတို့ကိုတောက်သုံးရီနဲ့စားစရာလုံးလုံးလောက်လောက်ပေးစီချင်တယ်လို့ဆိုပါတယ်။တရုတ်နိုင်ငံဗတ်ချံကိုထွက်ပြေးတင်းရှောင်နေရတဲ့ဒုက္ခသည်အရေးနဲ့ပတ်သက်လို့မြန်မာနိုင်ငံဆိုင်ရာတရုတ်တယုံကို
RFA ကအီးမေးလ်ကနေတဆင့်ဆက်သွဲမေးမြန်းခဲ့ပေမဲ့အကြောင်းမပြောပါဘူး။စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းနဲ့တရုတ်နိုင်ငံဘေကျင်းမှာရှိတဲ့မြန်မာတရုတ်တာဝန်ရှိသူတွေကို RFA ကဖုန်းနဲ့ဆက်သွဲမေးမြန်းဖို့ကြိုးစားခဲ့ရမှလည်းဖုန်းလက်ခံဖြေကြားတာမရှိပါဘူး။MNDAA ကိုကန့်တပ်ဖွဲ့ပြန်ကြားရေးတာဝန်ခံကိုရန်နိုင်ကတော့လက်ရှိတိုက်ပွဲအခြေအနေတွေအရဒုက္ခသည်တွေမိမိနေရပြန်နိုင်ရေးအခက်အခဲရှိနိုင်တယ်လို့ပြောပါတယ်။စစ်မြေပြင်ရဲ့ဘေးတပိုက်ပေါ့နော်ဒီစစ်ဘေးရှောင်တွေကိုတော့ကျွန်တော်တို့အဖွဲ့အစည်းလမ်းမီနိုင်တော့ပေါ့ကျွန်တော်တို့ကအကူအညီဆောက်ရှောက်ပါတယ်။ဒါပေမဲ့အခုလောလောဆယ်ဒီ operation ဒီအတော်အတွင်းမှာကိုယ်နေမြေကိုပြန်ဖို့အာဒီပြည်တော်စုလမ်းမကြီးကိုဖျက်ဖို့ကတော့ဒါတော့တော်တော်လေးကိုခက်ခဲပါတယ်။ရှမ်းမြောက်ဒေသတိုက်ပွဲကြောင့် UWSA ဝတ်တပ်ဖွဲ့ထိန်းချုပ်တဲ့နတ်တစ်ဒေသမှာဒုက္ခသည်တသောင်းဝန်းကျင်ချင်းရွှေဟော်မြို့တပ်ဖက်ကန်တရုတ်နိုင်ငံမိန်တိန်မြို့မှာဒုက္ခသည်9000ဝန်းကျင်နဲ့တိန်နီလာရှိုကွမ်းလုံမွန်ကိုအပါဝင်ရှမ်းမြောက်ဒေသမြို့တွေမှာဒုက္ခသည်တသောင်းကျော်စုစုပေါင်းဒုက္ခသည်2000ခွဲကျော်အိုးအိမ်ဆုံးခွာထွက်ပြေးနေကြပါတယ်တိုက်ပွဲကြောင့်လမ်းဘက်ဆက်သွယ်ရေးတွေပါပြတ်တောက်နေတာကြောင့်ဒုက္ခသည်တွေအတွက်အကူအညီမရရှိပဲဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးမှူးရုံး UNOCHA မြန်မာရဲ့နိုဝင်ဘာလ2ရက်မနေ့ကထုတ်ပြန်ချက်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းမြို့နယ်22မြို့နယ်တွေကအနည်းဆုံး6မြို့နယ်မှာတိုက်ပွဲတွေဖြစ်ပွားနေပြီးတော့ဒုက္ခသည် 2,300 ကျော်အထိတိုးလာတယ်လို့ဖော်ပြထားပါတယ်။နံခမ်းမြို့နယ်အတွင်းကရွှေလီကျိုးတားမှရှိတဲ့စစ်ကောင်စီတပ်စခန်းမန်တုံမြို့နယ်ရဲစခန်းမန်တုံမြို့နယ်အတွင်းကစစ်ကောင်စီနဲ့ပြည်သူစစ်ပူးပေါင်းတပ်စခန်းနောက်ချိုမြို့အတွင်းကကွန်ခါစစ်ကောင်စီတပ်စခန်းတွေကို TNLA တပ်ဖွဲ့ကဒီကနေ့မနက်မှတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ TNLA ဘက်ကသတင်းထုတ်ပြန်ပါတယ်ကိုကန့်ဒေသအတွင်းမှာတုံးဆန့်ဒေသကစစ်ကောင်စီတပ်စခန်းနှစ်ခုကို MNDAA တပ်ဖွဲ့ကဒီကနေ့နေ့လယ်ပိုင်းမှာထပ်မံသိမ်းဆည်းရရှိခဲ့တယ်လို့ MNDAA ရဲ့ပြောခွင့်ရကိုရန်နိုင်ကပြောပါရယ်။အောက်တိုဘာလ28ရက်နေ့မှာစတင်ခဲ့တဲ့မြောက်ပိုင်းညီနောက်၃ဘွဲ့ရဲ့ဒီကနေ့အထိစစ်စင်ကြီးကာလ၈ရက်အတွင်းမှာစစ်ကောင်စီတန်ချက်ကာက6စီးအပါအဝင်တပ်စခန်းအသေးအကြီးစုစုပေါင်း90ကျော်ကိုသိမ်းပိုက်ထားပြီးတော့ချင်းရွှေဟော်ဖောင်းဆိုင်ကျူကုတ်ပန်းဆိုင်မြို့တွေကိုထိန်းချုပ်ထားနိုင်တယ်လို့ထုတ်ပြန်ထားပါရယ်။ဒီထုတ်ပြန်ချက်ပါအရေးအတွက်နဲ့ပတ်သက်လို့ RFA အနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူးစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့သူတို့အနေနဲ့တိုင်းရင်းသားအချင်းချင်းယုံကြည်မှုထားပြီးဆောင်ရွက်ပေးခဲ့ပေမဲ့သူတို့အပေါ်တိုက်ခိုက်မှုတွေဆောင်ရွက်လာတဲ့အပေါ်တံပြန်ချီမှုန်သွားမယ်လို့မနေ့ကနေပြည်တော်မှာပြုလုပ်တဲ့ပြည်တော်စုအစိုးရအဖွဲ့အစည်းအဝေးမှာထည့်သွင်းပြောဆိုခဲ့ပါတယ်ဒီပြောဆိုမှုအရရှမ်းမြောက်ဒေသမှာတိုက်ပွဲတွေဆက်လက်ပြင်းထန်လာနိုင်တယ်လို့လည်းရှမ်းပြည်နယ်အခြေဆိုင်တိုင်းရင်းသားအရေးလေ့လာသူတအူးကမှတ်ချက်ပြပါရယ်ရှမ်းပြည်နယ်မြောက်ပိုင်းနန့်ခမ်းမန်တုံနောင်ချိုမုံကိုလောက်ကိုင်းကွမ်းလုံနဲ့လာရှုမြို့နယ်တွေမှာနိုဝင်ဘာလ3ရက်နေ့ဒီကနေ့နေ့လယ်ပိုင်းအထိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါရယ်ရှင်